လုံးပဲမြင်လာပါ။အဲကျွန်တော်တို့တော်လိုင်းကာလာကြီးကလည်းအချိန်ကြာမြင့်လာပြီဆိုတော့ကျွန်တော်တို့ရဲ့တော်လိုင်းမိဘပြည်သူတွေပိတ်ဆွေတွေနဲ့လည်းခြေကုန်လက်ပန်းကြတာမျိုးတွေခြေပန်းဆိုင်ရာရုပ်ပန်းဆိုင်ရာထိခိုက်တာမျိုးတွေရှိနေပါတော့။ဒီလိုပဲဖြစ်နေတာသဘာဝပဲပေါ့။လူတော်များများကလည်းမပြောရဘူး၊စိတ်မကြည်လင်ကြဘူး၊စိတ်ညစ်တယ်စိတ်ကြရတယ်ဆိုတော့သူတွေများတယ်ပေါ့နော်ကျွန်တော်တို့ဒီလောကမှာအရန်ခက်ခဲတယ်ဆိုတဲ့အရာတွေပေါ့နော်အရန်ခက်ခဲတယ်ဆိုတဲ့အရာတွေရှိတယ်အထူးသဖြင့်တံမိုးထားတဲ့အရာတွေပေါ့တံမိုးထားတဲ့အရာတွေရှိတယ်အဲ့လိုတံမိုးထားတဲ့အရာတွေမှန်သမျှဟာလွယ်လွယ်ကူကူနဲ့ဘယ်တော့မှရလိမ့်မရှိဘူးပေါ့နော်ခက်စကားနဲ့ပြောရမယ်ဆိုလို့ရှိရင်လွယ်လွယ်နဲ့စပယ်တွေမပွင့်ဘူးပေါ့နော်အမျိုးရှိတယ်ကျွန်တော်တို့ပေးဆက်ရတာတွေရှိတယ်ရင်းနှီးမြှုပ်နှံရတာတွေရှိတယ်ဥမာလေးနဲ့ပြောရရင်ကျွန်တော်တို့ခန္ဓာကိုယ်ပေါ့ခန္ဓာကိုယ်အချိုးစားကြာနာလှပခြင်းတယ်ပေါ့ဥမာဝိတ်ကြခြင်းတယ်ပေါ့အလွန်မင်းအဝလုံနေတာမျိုးလို့ပေါ့နော်အောင်တော့မို့ခန္ဓာကိုယ်အချိုးစားမကြာနာတာရှိတယ်ပေါ့နော်ကြည့်လို့သိမကောင်းတာမျိုးရှိတယ်အဲ့လိုမျိုးကိုကြည့်လို့ကြည့်လို့ရှိဖို့ရှိတယ်ခန္ဓာကိုယ်အချိုးစားလုံးခြင်းတယ်ဆိုလို့ကျွန်တော်တို့ဂျင်မဆော့တယ်ပေါ့ဟုတ်ပြီဂျင်မဆော့တဲ့အခါမျိုးမှာဂျင်မိုးတော့သွားတယ်ဂျင်မှာထရိနာတွေရှိတယ်ထရိနာတွေပေါ့တင်တန်းနီးပြဆရာတွေရှိတယ်တင်တန်းနီးပြဆရာတွေကပြတော့ပြပေးလိုက်တယ်ဘယ်လိုဆော့အောင်ဘယ်လိုဆော့အောင်လဲအဲ့မှာသူကဆော့တယ်ဒါပေမဲ့ဆော့ပြီးတဲ့အချိန်ကြာလို့ရှိရင်သူကဆောင်းရမ်းဆောင်းရမ်းလေးဆိုတာရှိတယ်။စားမယ်အစားတော့လေးမစားမယ်အစားတော့လေးရှိတယ်။ပြီးရင်အတော့အစားတွေကိုရှောင်ကျင်ရမှာလေးရှိတယ်။အဲဂျင်တော့သွားဆော့ပါတယ်။ဂျင်တင်တန်းကောင်းကောင်းသွားတယ်။နေပြဆရာနာမည်ကြီးဆရာတွေကိုသွားတယ်။ဒါပေမဲ့ဝိတ်မကြောက်ဘူး။ခန္ဓာကိုယ်အချိုးစားမကြတော့ဘူး။အချိုးသူတွေကြတော့လိုချင်တဲ့ခန္ဓာကိုယ်ပုံစံမျိုးရသွားတယ်။ဘာကွာဝါးတယ်ဆိုတော့အဓိကတော့အားလုံးကကိုယ်နဲ့ပဲဆိုင်တယ်ဗုဒ္ဓဟောခဲ့တဲ့အထာကြီးအထနောနာထွန်းလည်းပဲဆိုင်တယ်။အဲကြောင့်လဲဆိုတော့ကိုကိုနိုင်ကပြန်ပြီးတော့လောက်ကမှာရှိတယ်။စားတော့တွေအနေထိုင်နေဖို့ဂျင်ဆော့ပြီးတော့ပြန်လာပြီးတော့ပြီးရတော့အရက်တော့တာမျိုးပြီးတော့အစားတော့မစင်မခြင်းမဲ့နဲ့ဆွစားတာမျိုးပြီးတော့အိမ်အနေမမှန်တာမျိုးဒါမျိုးဆိုလို့ရှိရင်လည်းဘာမှသိမထူးကြဘူးပေါ့နော်ဒီလိုရှိတယ်။အလားတူပဲဘာသာစကားတစ်ခုကိုလေ့လာတဲ့အခါမျိုးကြလို့ရှိရင်လည်းဒီတိုင်းပဲသင်တန်းတစ်ခုကိုအတူတူတက်တယ်တငငချင်းနှစ်ယောက်ရှိတယ်ဆိုပါစို့ဒီသင်တန်းကြီးပေးတယ်ဒီဆရာမလည်းပဲတင်တယ်နာမည်ရလည်းနာမည်ကြည့်ပြီးသားသူကနီးစနစ်တွေတက်ကနစ်တွေကလည်းကောင်းတယ်ပေါ့နော်သူရဲ့ဝေစောမသက်တွေပေါ့သင်ကြားရေးစနစ်တွေဒီရှင်းမသက်တွေကလည်းကောင်းတယ်ပေါ့အဲ့ဆရာကောင်းဒီမှာသင်တာချင်းအတူတူတခြားတစ်ယောက်ကတိုးတက်ပြီးတော့ကိုကမတိုးတက်တာမျိုးရှိတယ်ဘာကြောင့်လဲအဓိကက self study ပြန်မလုပ်လို့ပေါ့နော် self study ပြန်မလုပ်လို့ပြီးတော့နောက်တစ်ခုပါရှိဖို့ဆိုတော့ passion passion နဲ့မဖြစ်လို့ပေါ့နော်ဆရာထက်တန်မှုမရှိလို့သင်တန်းကတော့သင်ပေးလိုက်တာပဲဒီစာသင်ပေးလိုက်တယ်ဒါပေမဲ့ဥပဒါကိုဆရာထက်တန်မှုရှိရှိနဲ့ဇွန်းလုံးလာရှိရှိနဲ့မလုပ်တဲ့အခါမှာမောင်းမထူးကြတာမျိုးမတွေ့ရဘူးတိုးတက်မှုနေခွေတယ်ပေါ့ဒါတွေကဥပမာအနေနဲ့ပြောပြတာကျွန်တော်တို့တော်လိုင်းရင်းမှလည်းအလားတူပဲတော်လိုင်းရင်းမှလည်းအလားတူပဲတော်လိုင်းရင်းကဘာနဲ့သွားတူလဲဆိုတော့မာရသွန်ပြေးပွဲနဲ့သွားတူတယ်ဒီရေရှည်မှာစိတ်တက်ကစကားပြောသွားပြီပေါ့နော်တာဝေးမှာစိတ်တက်အရင်အရေးကြီးတယ်ပေါ့နော်ဒီတာလက်မှာတက်လို့ရှိတယ်သူကဒီလိုမျိုးသူ့ရဲ့နေစနစ်တွေအဆင့်တွေသွားသွားလို့ရှိတယ်ပေါ့အကျိုးကြတော့လဲအလွယ်တကူ give up လုပ်တာပေါ့အရှုံးပေးကြတာလေပေါ့အရှုံးပေးလိုက်ကြတာအဲ့လိုမျိုးကြီးလိုက်လို့ရှိရင်တခခုကိုအလွယ်တကူအရှုံးပေးတတ်တဲ့လူတွေကိုကြီးလိုက်လို့ရှိရင်ဘာမှဘဝမှာဖေးမြောက်မရှိကြရည်တွေ့ရတယ်အခုတော်လိုင်းကြီးမှလည်းအလားတူပဲတချို့သူတွေကလူလိုလေးရမလားဆိုထုတ်ခဲ့ကြတာလည်းရှိတယ်အများရောင်လို့လိုက်ရောင်တာလည်းရှိတယ်လက်သုံးချောင်းထောင်ပြီးဆန္ဒပြတယ်ပေါ့လက်သုံးချောင်းထောင်ပြီးဆန္ဒပြတယ်ပြီးသွားတဲ့အခါမှာ CDN လို့ဆိုလို့လောက်ကြတာလည်းရှိတယ်ပေါ့လူများကမြောက်ပြီးလိုလိုက်လောက်ကြတာရှိတယ်ပြီးသွားတဲ့အခါမှာနည်းနည်းလေးဖမ်းပြစီပြလိုက်တဲ့အခါမျိုးကြတော့ကြောက်ပြီးလိုရုံးပြတ်တက်ကြတာလည်းရှိတယ်ဟိုဘာမှဟိုအနာမခံနိုင်တာတွေပေါ့တော့ရှိတယ်ခံယူချက်တွေယူချက်တွေမပွားဘူးမပွားတော့တကယ်ပဲသွားကြတယ်ပေါ့အချို့ကြတော့အခုချိန်ထိခံရမျိုးစုံပဲတောက်ခံလာကြတယ်အဲ့အခက်ခဲတွေကCDM နေ CDM ဝန်ထမ်းတွေပေါ့နော် CDM ဝန်ထမ်းတွေ CDM ចောင်းသားလေးတွေရှုပ်ပြီးသူတွေပေါ့နော်ဘလောက်ဒီခက်ခဲနေတယ်လဲဆိုတာကအိုင်ကန်ရေကိုကိုနိုင်ပဲသိတယ်အစဉ်ပြေနေတဲ့သူတွေကြောင့်လည်းဒီစကားတွေပြောလို့ရှိရင်ကြားလို့ရှိရင်အော်ဟုတ်လားလောက်လည်းပဲပြီးသွားတာမျိုးတော့ရှိတာပေါ့တကယ်ဘလောက်ဒီခက်ခဲတဲ့သူများနေလဲဆိုတာဒီမှာစဉ်ကြည့်မှသိတာပေါ့နော်ကိုတိုင်ကတစင်စကားနဲ့ကြားနေလို့တော့သိပြီးတော့မထိရောက်ဘူးပေါ့နော်ဟိုမြေပြင်ချီနေလက်ကင်းွာနေတာပေါ့ဒီဘာလို့မျိုးရှိလဲအဲ့တော့အဲ့လိုမျိုးခက်ခဲကြတဲ့ကနေပြီးတော့မှတော်လန်ပေးနေတဲ့သူကိုလေးစားပါတယ်ကျေးဇူးတင်တယ်အဲ့လိုစကလုံးတွေကိုတဲ့တခြားစကလုံးတွေရှိပြီဆိုလဲကျွန်တော်တို့အသုံးပြုခြင်းနဲ့ပေါ့နော်အသုံးပြုခြင်းနဲ့အဲ့တော့အားလုံးကပျော်ရွှင်ကြရမယ့်အချိန်ပေါ့နော်ပြန်ပြီးတော့ normal life ကိုပြန်ရဖို့ဆိုလို့ရှိရင်တော့ဒီလန့်တစ်ခုပဲရှိတယ်ခေါင်းမိုးလဲနိုင်မှဖြစ်မယ်ခေါင်းမိုးလဲမယ်ကျွန်တော်တော်လိုက်အောင်မှဖြစ်မယ်တော်လိုက်ကိုမြင်မြန်အောင်မှသာဒီလိုမျိုးကျွန်တော်တို့ဘဝတွေကပုံမှန်တိုင်းပြန်ဖြစ်မှာပေါ့နော်ပုံမှန်တိုင်းပြန်ဖြစ်မယ်အဲပြည်သူတွေရဲ့ဒုက္ခတွေလည်းချုပ်ငြိမ်းသွားမှာပေါ့အဲ့တော့ရေတော်ဝင်မြင်မြအောင်လို့ကျွန်တော်တို့ဇွဲလုံးလာရှိရှိပေါ့လည်းလုံးဖို့လိုတယ်ယုံကြည်ချက်တွေခံယူချက်တွေ
ပြပတ်တသားခိုင်ခိုင်မာမာနဲ့ဆက်သွားကြဖို့တိုက်တွန်းလှုံ့ဆော်ခြင်းပါတယ်အခြေတော်ကိုမဟုတ်ချအောင်ရပါ